ဝါကိုဝိုင်းအုပ်ချုပ်ခွင့်ရဒေတာမြို့တော်ဖြစ်တဲ့ပန်ဆန်းမှာနိုဝင်ဘာလ30ရက်နေ့ကကားပုံးပောက်ကွဲမှုဖြစ်ပွားခဲ့ပါတယ်။အဲ့ဒီပောက်ကွဲမှုဖြစ်စဉ်အတွင်းမှာ4ဦးသေဆုံးခဲ့ပြီးဒဏ်ရာရသူ9ဦးရှိခဲ့တယ်လို့လည်းစုံစမ်းသိရပါတယ်။အင်အားကြီးတိုင်းဒေသလက်နက်ကိုင်အဖွဲ့တစ်ခုဖြစ်တဲ့ဝါပြည်သွေးစည်းညွညွရဲ့အဖွဲ့ UWSA ဌာနချုပ်ရှိတဲ့ပန်ဆန်းမြို့ဈေးအနားမှာကားပုံးပောက်ကွဲမှုဖြစ်ခဲ့တာလို့နေဆက်သူတဦးကအတည်ပြုပါတယ်။တို့ဟာဒီသူခုစုံစားနေတော့ဖြစ်တယ်ကတို့သိသိမပြရသေးဘူးတော့မတေချာသေးဘူးเนาะဆရာအော်ဟုတ်ကဲ့ဒါပြည်သားမပြပြပေးမယ်เนาะအဲ့ဒီပောက်ကွဲမှုဖြစ်စဉ်နဲ့ပတ်သက်ပြီးအသေးစိတ်မသိရှိရသေးပေမဲ့လည်းတေဆုံးသူနဲ့ဒဏ်ရာရသူတွေဟာအယက်သားတွေဖြစ်တယ်လို့လည်းသိရပါတယ်ပောက်ကွဲမှုဖြစ်ပွားခဲ့တဲ့နေရာဟာပန်ဆန်းမြို့ဈေးနားမှာဖြစ်ပြီးအနီးတစ်ဝိုက်မှာလည်းဈေးဆိုင်ကန်းတွေနဲ့စီစီကားကားရှိနေတာကိုတွေ့ရပါတယ်ဒါပြင်ပောက်ကွဲမှုဖြစ်စဉ်ကြောင့်တိစုံသူတွေဒဏ်ရာရသူတွေကိုစေရင်စေကံပို့ဆောင်ဖို့လှုပ်ဆောင်နေကြတာကိုလည်းတွေ့မြင်ရပါတယ်။စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းတိုင်းဒေသလက်နက်ကိုင်အဖွဲ့တွေရှိရာဒေသတွေအပြင်တနင်္ဂနွေလုံးအတိုင်းအတာအနေနဲ့လက်နက်ကိုင်တိုက်ပွဲတွေဖြစ်ပွားနေပေမဲ့လည်းဝါတပ်ဖွဲ့ထိန်းချုပ်ဝါဒေသမှာတော့တိုက်ပွဲတွေငြိမ်သက်နေခဲ့တာပါ။အာဏာသိမ်းစစ်ကောင်စီရဲ့ဖိတ်ခေါ်ချက်အရတိုင်းဒေသလက်နက်ကိုင်အဖွဲ့အချို့နေပြည်တော်ကိုလာရောက်ရမှာလဲဝါအဖွဲ့ကနှစ်ကြိမ်တိုင်လာရောက်ခဲ့ပါတယ်။လက်ရှိဖြစ်ပွားနေတဲ့စစ်ကောင်စီကိုတော်လှန်နေတဲ့ຫນွေဥတော်လှန်ဟာမြန်မာပြည်ရဲ့ပြည်တွင်းရေးသားဖြစ်ပြီးသူတို့အနေနဲ့ဘယ်ဘက်ကမှပါဝင်မှာမဟုတ်ဘူးလို့ဝါအဖွဲ့ကပြီးခဲ့တဲ့နှစ်အတွင်းမှာထုတ်ပြန်ခဲ့ပူးပါတယ်ခင်ဗျာ။